3 minutes more စီစဉ်ကိုတင်ဆက်လုပ်ပြီးမှာတော့အလှဆုံးပွဲကဏ္ဍကိုဆက်လက်တင်ဆက်ပေးသွားမှာပါဒီကဏ္ဍမှာတော့မင်းစီမရဲ့အားကစား editor ကိုဝေဖုံးလူနဲ့အားကစားကလောင်ရှင်ကိုကျော်သူဟင်းတို့ကဆွေးနွေးသုံးသပ်ပေးသွားမှာပဲဖြစ်ပါလေရှင်မင်္ဂလာပါခင်ဗျပတ်စဉ်တင်ဆက်ပေးနေကြ Hyper Sport ရဲ့အလှဆုံးပွဲစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ Serie A ပွဲစဉ်29ကဂျူပင်တက်နဲ့ Inter Milan တို့ပွဲစဉ်ကိုရွေးချယ်ပေးထားပါတယ်ကျွန်တော်နဲ့အတူဆွေးနွေးဖို့အတွက်အားကစားကလောင်ရှင်ကိုကျော်သူဟင်းကိုဖိတ်ခေါ်ထားပါတယ်ကျွန်တော်တို့ရဲ့ဆွေးနွေးမှုကိုအခုပဲစတင်တော့မှာပါမင်္ဂလာပါကိုကျော်သူရဲ့မင်္ဂလာပါကိုပဲဘောလုံးဟုတ်ကဲ့ဒီဘက်မှာတော့ Serie A ပွဲစဉ်29ကဂျူဗင်တက်နဲ့ Inter Milan ပွဲစဉ်ကိုရွေးချယ်ထားတယ်ပေါ့နော်ဟုတ်ကဲ့အဲ့မှာဂျူဗင်တက်ကသူတို့ချန်ပီယံပွဲကိုဆက်လက်ထိန်းသိမ်းနိုင်မှုစူးစမ်းနေတယ် Inter Milan ကလည်းချန်ပီယံလိဝင်ခွင့်အတွက်စူးစမ်းနေတယ်ပေါ့နော်ဟုတ်ဒီနေ့သင်ရဲ့အနေအထားနဲ့ပတ်သက်ပြီးပထမဆုံးဂျူဗင်တက်အသင်းကြောင်းလေးအရင်ပြောပြပါအောင်ဟုတ်ကဲ့ဒါအားလုံးလည်းသိတဲ့နိုင်မယ်ဂျူဗင်တက်ကတော့ဒါရာသီအစမှာခြေစွမ်းနေစူးစူးပါနိုင်ကြနေပြီမယ်နောက်ပိုင်းပွဲစဉ်တွေမှာဇတိုက်မယုံနိုင်တော့အောင်ပေါ့နော်ဇတိုက်ခြေစွမ်းနေပြတော့အခုချိန်မှာအမပီစရာထိတ်ဆုံးရောက်ရှိနေတယ်ချန်ပီယံစုရယူဖို့အတွက်ဒီစိတ်တက်အင်အားတော့အသင်းလိုက်ဆိုရင်တော့အကောင်းဆုံးအနေထားရောက်နေပေါ့နော်အဲပြောရမယ်ဆိုရင်ဒီဂျူဗင်တက်ကဒါနောက်ဆုံးစီးရီး16ပွဲမှာ15ပွဲတော့အနိုင်ရထားတယ်ပေါ့နော်တပွဲသေးရေပေါ့ပြီးခဲ့တဲ့တပတ်ကပိုလော်နာနဲ့သေးရေတပွဲရလွယ်ပြီးတော့ဒီလိုနိုင်ပွဲတွေဆက်ခဲ့တယ်ပေါ့နော်နိုင်ပွဲတွေဒါကြောင့်နိုင်ပွဲတွေဆက်ခဲ့လို့လေအခုလိုအမပီစရာထိတ်ဆုံးရောက်ခဲ့တာပေါ့နောက်တစ်ချက်ကဒီလက်ရှိဟိုစီးရီးအိမ်ကွင်းပေါ့နောက်ဆုံး6ပွဲဆက်တိုက်အနိုင်ရထားတယ်ပေါ့နော်။ဒါဒီရလက်ကလည်းတော်တော်လေးကိုကြီးကျူးစရာကောင်းတယ်ပေါ့။နောက်အဓိကကတော့ကျွန်တော်မြင်မိသလောက်တော့ဂျူဗင်တက်အခုလိုဒီဇယားထိပ်ပိုင်းပြန်ရောက်လာတဲ့အချက်အဓိကချက်ကတော့ခံစရာအကောင်းလို့ကျွန်တော်မြင်နေဗျ။26ပွဲမှာ15ခုပဲပေးထားတယ်။ဒါဒီနှုန်းကတော့ဒါတော်တော်ကြီးကျူးစရာပေါ့နော်။ဒါချန်ပီယံအသင်းသင်းရဲ့ခံစရာပိုင်းလို့တော့ပြောလို့ရတာပေါ့နော်။အဲဒါကြောင့်ဒီအသင်းရဲ့အဓိကစွမ်းဆောင်ရင်ကဘက်ဖွန်တို့ချီလီနီတို့ဦးဆောင်တဲ့ခံစရာပိုင်းလို့ကျွန်တော်တော့မြင်မိတယ်။ဟုတ်ဂျူဗင်တက်အကြောင်းလည်းနည်းနည်းစုံသွားပြီဆိုတော့အင်တာမီလန်အကြောင်းလေးလည်းပြောပြပါအောင်ဟုတ်ကဲ့လက်ရှိအချိန်မှာတော့အင်တာမီလန်ကတော့ဒါဂျူဗင်တက်နဲ့ပြောင်းပြန်ဖြစ်နေတယ်အဲဟိုအင်တာမီလန်ရာသီအစောင်းခြေစွမ်းနေကောင်းတယ်အမှတ်ပြစရာထိတ်ဆုံးမှတော့ဒါတော်တော်များများဦးဆောင်လိုက်သေးတယ်ဒါပေမဲ့တဖြည်းဖြည်းနဲ့နောက်ပိုင်းပွဲစဉ်တွေမှာခြေစွမ်းမှန်အောင်လို့ကြာဆင်းသွားတယ်အဲ့ဒီအတွက်ကြောင့်အခုချိန်မှာဆိုရင်အဆင့်9နေရာကိုရောက်ရှိသွားတယ်ပေါ့ထိတ်ဆုံးကဂျူဗင်တက်နဲ့10မှတ်ကွာဟသွားတယ်ဒီအနေထားတော့ဒါချန်ပီယံစုကိုမျှော်မှန်းဖို့တော့တော်တော်လေးအလှန်ဝေးသွားပြီပေါ့နော်ဒါပေမဲ့တခုရှိနေတာကလာမယ့်ရာသီမှာချန်ပီယံလိဝင်ခွင့်ရဖို့အတွက်တော့သူတို့အနေနဲ့မျှော်မှန်းနိုင်တဲ့အနေအထားမျိုးလို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့သူတို့ချန်ပီယံလိဝင်ခွင့်ရဖို့အတွက်ကိုအမှတ်ကဘယ်နှမှတ်လောက်လို့လဲမသိဘူးဟုတ်ကဲ့လက်ရှိအချိန်မှာတော့ဒါတတိယနေရာကဒါဖီယိုနီတီနာနဲ့၄မှတ်ပေါ့၄မှတ်ကွာခါတဲ့အနေအထားဆိုတော့ဒါအများဟိုဘယ်လိုပဲဖြစ်ဖြစ်လိုက်လို့မီသေးတဲ့အချိန်နေလို့ရောက်ပြောလို့ရတာပေါ့နော်ဒါပေမဲ့ဒီအင်တာမီလန်ရဲ့ဒါအဝေးခွင့်ရလက်ကတော့တိတ်ပြီးတော့ဟိုအားရစရာမရှိဘူးနောက်ပိုင်းပွဲစဉ်၄ပွဲမှာလေးဘွဲစလုံးအနိုင်မရထားဘူးပေါ့နှစ်ဘွဲရှုံးထားတယ်နှစ်ဘွဲသေးတွေ့ကြထားတယ်ပေါ့နော်နောက်တစ်ချက်ကသူကဒီအသင်းကြီးတွေနဲ့ရင်ဆိုင်ရမှာအဝေးခွင့်ရလက်မကောင်းတာတော့တွေ့ရတယ်ဥပမာဆိုတာမီလန်တို့နာပိုလီတို့ဖီယိုရန်တီနာတို့ဒီအသင်းတွေအဝေးခွင့်မှာရင်ဆိုင်တာမှာပွဲတိုင်းရှုံးနေထားတယ်ဒီအချက်တစ်ချက်ကတော့ဒါသတိထားမယ့်အချက်တစ်ချက်ပေါ့နော်ဟုတ်ကဲ့နှစ်သင်းအကြောင်းလဲစုံသွားပြီဆိုတော့သူတို့ရဲ့ထိတိုက်တွေ့ဆုံမှုကဘယ်လိုရှိလဲဟုတ်ကဲ့ဒီရသည်ဒါဘူဘူနေနေပဲတွေ့ဆုံထားတဲ့ကိုပါအီတလီလည်းကိုပါအီတလီယာပွဲစဉ်မှာတော့ဒါဂျူဗင်တက်က 3-0 နဲ့အင်ဂျင်မှာအနိုင်ရထားတယ်။ပြီးတော့ Serie A ပထမအကြော်တော့အင်တာကွင်းမှာကိုမရှိသေးကြီးပေါ့နော်။ပြီးတော့2014-15ဟို Serie A ပြိုင်ပွဲတော့ဂျူဗင်ကွင်းမှာ 1-1 တေးကြတာတော့တွေ့ရတယ်ပေါ့နော်။ဟုတ်ကဲ့ဒါဆိုရင်ဒီပွဲကဘယ်လိုရလက်နဲ့ပြီးသွားနိုင်မလဲလို့အခုသုံးသပ်ချင်လဲမသိဘူး။ဟုတ်ကဲ့လက်ရှိအနေထားကတော့ဒါဟိုတင်းဝန်းအပိုင်ရောကစားသမားပိုင်စိတ်တပ်ပိုင်ရောရှင်တော့ဂျူဗင်တက်ကတော့အသာလေးရတယ်အမေအင်တာမီလန်မှာလည်းကစားသမားကောင်းနေရှိထိုနီးသူဆိုတာသူတို့ရဲ့နီးပြမန်ချီနီကလည်းဒါထိတ်တန်းဆင့်ရှိတဲ့နီးပြမျိုးဖြစ်တော့အတွေ့အကြုံလေးရှိတယ်ပေါ့နော်အဲ့တော့ဟိုဂျူဗင်တက်ကတော့ပြာများနေတယ်ပြိုင်ပွဲပေါင်းစုံမှာအခြေအနေကောင်းနေတယ်သူတို့ကပြာများနေတဲ့အတွက်ပွဲပန်းလာမယ်ပွဲပန်းလာတဲ့အခွင့်အရေးကိုအကောင်းဆုံးအသုံးချရင်တော့ဒီကျွန်တော်ထင်တယ်ဗျအင်တာဒီပွဲမှာတေးတမှတ်တော့ရနိုင်တယ်သူတို့ခံစစ်ကိုကြည်ကြည်လင်းလင်းနဲ့ကစားမယ်ဆိုရင်ပေါ့နော်အဲ့တော့ဟိုဂျူဗင်တက်ကအင်တာကခံစစ်အသားပေးတဲ့အသင်းတွေဖြစ်နေတဲ့အတွက်ဂိုးလည်းအများကြီးတော့ဖို့တော့မရှိဘူးဗျအဲ့တော့ကိုဇီဇီဒါမှမဟုတ် 1-1 ရလတ်မျိုးနဲ့တေးကြမယ်လို့ကျွန်တော်ခန့်မှန်းချက်ပါလေအာယုံများနေနိုင်တဲ့ဂျူဗင်တက်ကိုတော့ကပေးသွားမှာပေါ့အင်တာမီလန်တေးလောက်ရယူပြီးတော့ဟုတ်ကဲ့ခင်ဗျဟုတ်ကဲ့အခုလိုသုံးသပ်ပေးတာကျေးဇူးပါပဲကျွန်တော်လည်းအခုနဲ့အတူတူပါပဲဇီဇီ 1-1 လောက်ပဲခန့်မှန်းပါတယ်ဟုတ်ကဲ့ခင်ဗျဂျူဗင်တက်နဲ့အင်တာမီလန်တို့ပွဲစဉ်မှာဇီဇီဒါမှမဟုတ် 1-1 နဲ့ပြီးသွားမယ်လို့ခန့်မှန်းပေးလိုက်ပါတယ်ကျွန်တော်တို့ရဲ့ခန့်မှန်းမှုအမှန်တကယ်ဖြစ်လာမလားဆိုတာကတော့လာမယ့်တနင်္လာနေ့နေ့2:15 ချိန်မှာစောင့်မျှော်ကြည့်ရှုရမှာပါ Hyper Sport ပရိသတ်များကံကောင်းပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ